မင်္ဂလာပါရှင်။2023ခုနှစ်ဩဂုတ်လ23ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗေဒအသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစီအစဉ်များမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့20လနေ့အတွင်းကမြို့အလိုက်ရွာသွန်းခဲ့တဲ့ပတ်သားဝင်အားမိုးရေချိန်များမှာခန်းတီမြို့မှာ58မှာ39လမောင်း၊မန်အောင်မြို့မှာ38မှာ15လမောင်း၊ကျိုင်းစိတ်ကြီးမြို့မှာ38မှာ39လမောင်း စွတ်တွင်မြို့နယ်တောင်ကူ၄ချောင်းမိုးလေဝသမှာ28မှာ69လမောင်း၊ကျောက်ဖြူမြို့မှာ28မှာ24လမောင်း၊ကထုံမြို့မှာ28မှာ85လမောင်း၊ကောက်တောင်မြို့မှာ28မှာ65လမောင်း၊ကောက်တောင်မြို့မှာ28မှာ69လမောင်း၊တန်တွင်းမြို့မှာ28မှာ60လမောင်းနှင့်မြောက်ဝတီမြို့မှာ28မှာ9ခွန်လမောင်းတို့တိုင်းထွာရရှိခဲ့ပါသည်။ဒီကနေ့နေ့လည်းတနအိုင်ခွဲချိန်မိုးလေဝသကြောင့်မှာဖမ်းယူရရှိတဲ့ပုံအရ ကပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်တင့်တဲ့မှာဒေသနေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်တဲ့ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်တင့်တဲ့မှာဒေသနေပြီးကျန်ဒေသတွေမှာတိမ်တင့်တဲ့ဖြစ်တော်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝ
ပင်္ဂလာပင်လယ်ကိုခြေနေကတော့ကပလီပင်လယ်ပြင်နဲ့ပင်္ဂလာပင်လယ်တို့မှာမုတ်တုံလီအာတင်တင်ရှိနေပါတယ်မြမပင်လယ်ပြင်မှာလှိုင်းအတင်တင်ရှိပါမယ်လှိုင်းမြမာမြမကံဝန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာ၆ပင်မှာ၈ပင်ကန်ရှိနိုင်ပါတယ်မနက်ပြန်မနက်အထိခမ်းမန်းကျန်မြာနေနေကတော့စကိုင်းတန်းဒေသကြီးအောက်ပိုင်းမကွေးတန်းဒေသကြီးနယ်ကယားပင်လယ်တို့မှာ၄၀၀ကျွတ်ကြား မန္တလေးတိုင်းဒေသကြီးနယ်နေပြည်တော်တို့မှာ၄၀၀ကျွတ်ကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးနယ်ရှမ်းပြည်နယ်တို့မှာ၄၀၀ဆစိမ့်နှင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ၄၀၀နှံပြားမိုးထစ်ချုံရွာပါမယ် ပြည်တော်နဲ့ဤတော်မှာအတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခမ်းမန်းကြမှာ
နေရာကွက်ကြားမိုးတက်ဆုံးရွာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရှင်ကမြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသရှင်နဲ့ခမန်းကြမှာလင်းနေရာကွက်ကြားမိုးတက်ဆုံးရွာပါမယ် အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသရှင်နဲ့ခမန်းကြမှာလင်းနေရာကွက်ကြားမိုးတက်ဆုံးရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာမိုးပေါ်လာနိုင်ပါတယ်။ရေကြီးမှုအခြေအနေတွင်စစ်တောင်းမြေစိုးရိမ်ရမန်နိုင်တရှိနေမှုအခြေအနေဒီကနေ့မြမစံတော်ချိန်73နှစ်ချိန်တိုင်းထွာကြရာစစ်တောင်းမြေဟာမထောက်မြို့မှာရင်းမြို့ရဲ့စိုးရိမ်ရမန်အထက်သို့တပေးကျော်ကန်ကျော်လွန်ရောက်ရှိနေပါတယ်။ အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကြာစင်လာနိုင်ပြီးရင်းမြို့ရဲ့စိုးရိမ်မန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ပဲခူးမြေစိုးရိမ်မန်၌တည်ရှိနေမှုအခြေအနေဒီကနေ့မြမစံတော်ချိန်73နှစ်ချိန်တိုက်ထွာကြရာပဲခူးမြေဟာပဲခူးမြို့မှာရင်းမြို့ရဲ့စိုးရိမ်မန်အထက်သို့ပေဝက်ခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းရင်းမြို့ရဲ့စိုးရိမ်မန်အောက်သို့ပြန်လည်ကြာစင်နိုင်ပါတ
ဟာဖအံမြို့မှာရင်းမြို့ရဲ့စိုးရင်မအထက်တို့တုံးပေခန့်ကြော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တည့်ရက်အတွင်းတပေခွဲခန့်ကြာစင်လာနိုင်ပြီးရင်းမြို့ရဲ့စိုးရင်မအထက်ဆက်လက်တည်ရှိနိုင်ပါတယ်ချင်းတွင်းမြေစိုးရင်မနိုင်တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်တိုက်ထွားကြရာချင်းတွင်းမြေဟာဟောင်းမလင်းမြို့မှာရင်းမြို့ရဲ့စိုးရင်မအထက်တို့တလက်မခန့်ကြော်လွန်ရောက်ရှိနေပါတယ် အဆိုပါမြေဟာနောက်တည့်ရက်အတွင်းတပိခံမြစ်တလာနိုင်ပြီးရင်းမြို့ရဲ့စိုးရင်မအထက်ဆက်လက်တည်ရှိနိုင်ပါတယ်အကြံပြုချက်ဒုတ်ဖြစ်ပါ၍မတော်မျိုးဖမ်းမျိုးနယ်နဲ့ဟောင်းမလင်းမျိုးနယ်များတွင်ရှိမြေကန်းအနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မွန်လနဲ့နိုင်ချိန်ထုတ်ပြန်တဲ့မိုးလေးဝသနဲ့ဇလားဗီဒာသတင်းများပ